leadership ကဘာရေးကြည့်လဲဆိုတော့ trust စန္ဒနဲ့အိမ်မက်ကိုကျွန်တော်တို့ကြီးကြီးမဲ့ဖို့လိုပါတယ် The best way to predict the future is to create it ကိုယ့်ရဲ့အနာဂတ်ကိုကိုယ့်ကိုဖန်တီးနော် ကျမတို့အတွက်ကြာရှုံးမှုဆိုတာပြိုလဲဖို့မဟုတ်ပါဘူးကြာရှုံးဖို့ဆိုတာသင်ယူဖို့နဲ့ကြံထားဖို့ဆိုတဲ့ယုံကြည်ချက်ကိုလည်းကျမတို့ရင်ထဲမှာဒါယုံကြည်ထားရပါမယ် အခုကာလလိုရဲ့ည we need to dreamဖွဲ့စည်းတစ်ခုကိုနေရာတစ်ခုဆွဲခေါ်သွားတာ leadership နောက်ကောင်းတဲ့နေရာလည်းဖြစ်မယ်ဆိုးတဲ့နေရာလည်းဖြစ်မယ်ပေါ့အဲ့တော့ leadership ကကျွန်တော်တို့အရေးကြီးတော့ကျွန်တော်အပြည့်အစုံစိတ်ဝင်စားပြီးတော့ကိုယ့်ကိုယ်ပြန် review လုပ်တယ်ဘာတွေကကောင်းခဲ့လဲဘာတွေကမကောင်းခဲ့ဘူးလဲဘာတွေကမှန်ခဲ့တယ်လဲဘာတွေကမှားခဲ့တယ်လဲပေါ့နော်ဒါလေးတွေပြန် review လုပ်ရင်းနဲ့ကျွန်တော်ပေါ်ထုတ်လို့တွေ့ရှိထားတာလေးတွေကိုကျွန်တော်နံပါတ်1ဟို share လုပ်ခြင်းတဲ့သဘောပါပဲ leadership လို့ပြောလို့ရှိရင်အခြေခံအကျဆုံးကအဖွဲ့အစည်းတစ်ခုကိုဦးဆောင်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအဖွဲ့အစည်းက unite ဖြစ်နေဖို့လိုတယ်ဘာရေးကြီးလဲဆိုတော့ trustနော်တယောက်တယောက်ယုံကြည်မှုကပို့ပြီးတော့အရေးကြီးလာကိုကစပြီးယုံလိုက်ပါကိုလည်းအောင်ငယ်သားတွေနော်ယုံကြည်မှုသူတို့စယုံလိုက်ပါယုံလိုက်ရင်သူကလည်းကိုယ့်ဘောပို့ပြီးတော့ကိုယ့်ရဲ့အကြီးကဲပေါ့ကိုယ့်ခေါင်းဆောင်ပေါ်မှာသူတို့လည်းယုံကြည်မှုပြန်ပြီးတော့တုံ့ပြန်ပေးလိမ့်မယ်ပေါ့နော်ကိုယ့်အကြီးကဲဒုက္ခမရောက်အောင်ကိုယ့်အကြီးကဲမနစ်နာအောင်သူတို့ကပဲကိုယ်စဉ်းစားပြီးတော့သွားပေးလိမ့်မယ်ပေါ့ကျွန်တော်ရဲ့ဒီ leadership career တစ်လျှောက်လုံးမှာကျွန်တော်အများအားကျင့်သုံးတာကနော်ကျွန်တော် carrot and stick ပေါ့နော်ကျွန်တော်စုဝေးတံပေးစနစ်ကိုကျွန်တော်ကျင့်သုံးတယ်ချီးမြှင့်ရတဲ့သူတွေလည်းကျွန်တော်ရဲချင်းနဲ့ချီးမြှင့်အရေးယူတဲ့သူလည်းမထောက်မညာရေးယူတယ် reward and punishment ကိုဒီစနစ်တကျကျင့်သုံးမယ်ဆိုရင်ဟိုဘက်ကကျွန်တော်တို့ကဘာ outcome ထွက်လဲဆိုတော့ကျွန်တော်တို့ကဝန်ထမ်းတွေကနော် capacity တက်လာတယ်စူးစမ်းတဲ့ဝန်ထမ်းလည်းဆက်ပြီးစူးစမ်းခြင်းစိတ်ပေါက်လာတယ်နော်စူးစမ်းခြင်းစိတ်ပေါက်လာတယ်သူစူးစမ်းမှုကိုအသိမှတ်ပြုတယ်သူရဲ့ performance ကောင်းတာကိုအသိမှတ်ပြုရင်သူတီးတဲ့ပို့ပြီးတော့နော်ကိုစူးစမ်းခြင်းစိတ်တီးတဲ့ပို့ပြီး capacity ကောင်းလို့စိတ်ပေါက်လာတယ်ဒါကကျွန်တော်တို့ကဒီ reward and punishment ကဒီအဖွဲ့အစည်းမှာရှိတဲ့ individual capacity ကိုပို့ပြီးတော့ထောက်ကူဖြစ်စေတယ်။ဒါကျွန်တော်ရဲ့သင်ခန်းစာဖော်ထုတ်ချက်နံပါတ်1ပေါ့။နံပါတ်3 motivation သိရေးကြီးတယ်။ကိုခေါင်းဆောင်ရတဲ့အဖွဲ့အစည်းက motivate မဖြစ်ဘူးဆိုရင်ဘယ်တော့မှမရွေ့တော့ဘူး။ non motivate မရွေ့တော့ဘူး။ motivation ကောင်းတဲ့အဖွဲ့အစည်းဒီ efficiency တက်လာတယ်။ motivation နဲ့ efficiency ကဆက်ပါတယ်။ motivation ကဘာလဲဆိုတော့ communication ပဲ။ကိုကဘယ်လို communicate လုပ်မလဲ။နောက်ဘယ်လိုဆက်ဆံမလဲဘယ်လိုထိတွေ့မလဲ။အဓိကကဘာလဲဆိုတော့ motivate ဖြစ်ဖို့ဆိုတာဝန်ထမ်းတွေကနော်တစ်ခုခုလုပ်တိုင်းလုပ်တိုင်းမှာငါတို့ဘာလုပ်တယ်ဆိုတာကိုသိရမယ်နော်ဘာလုပ်နေတယ်သိရမယ်နောက်ကငါတို့ဘာဆက်လုပ်မယ်ဆိုတာကိုသိရမယ်နံပါတ်3ကဘာကြောင့်ဒါကိုဆက်လုပ်ရတယ်ဆိုတာဝန်ထမ်းတွေသိရမယ်နံပါတ်4ကအဲ့လိုလုပ်လက်ချင်းအပြင်ဘာတွေ result ထွက်မယ်ဆိုတာဝန်ထမ်းတွေသိရမယ်ကိုယ့်အောက်ကကိုယ့်ရဲ့နော်ဒီအဖွဲ့အစည်းမှာဘာတွေအားလုံးသိရမယ်အဲ့လိုလုပ်မှကျွန်တော်တို့သိတယ်ဝန်ထမ်းတွေက communication ပုံမှန် communicate လုပ်နေတော့ motivate ဖြစ်ပါတယ်ကျွန်တော်ခုနပြောတဲ့ reward and punishment မှာလည်း reward ဖြစ်တဲ့လူတွေ motivate ဖြစ်ပါတယ်အဲ့တော့ motivation လုပ်ခြင်းအပြင်အဖွဲ့အစည်းတစ်ခုရဲ့ efficiency ကျွန်တော်တို့တက်ပါတယ်เนาะဒါကကျွန်တော်ကဒီပေးခြင်းတဲ့ကျွန်တော်ရဲ့အတွေ့အကြုံအဖြစ်ပေါ်လာတဲ့ချက်ပါအဲ့တော့ပြန်ပြောမှဆိုရင်ကျွန်တော်တို့က trust ကနေပြီးတော့မှ unity ကိုတည်ဆောက်လို့ရတယ် reward and punishment ကနေ capacity ကိုတည်ဆောက်လို့ရတယ်နောက်ကျွန်တော် motivation နဲ့ efficiency ကိုတည်ဆောက်လို့ရတယ်ဒါကကျွန်တော်ရဲ့ photo ချက်เนาะဖြစ်ပါတယ်ခေါင်းဆောင်တိုင်းကကျွန်တော်တို့က ambitious ဖြစ်တယ်ပျော်မှန်းချက်ကြီးရှိတယ်ကိုယ့်ဖွဲ့စည်းကိုဘယ်ရောက်ခေါ်သွားမယ်ဆိုတဲ့ရည်ရွယ်ချက်ရှိတယ်ဘယ်နားထိရောက်တွန်းပွင့်မယ်ဆိုတဲ့ရည်ရွယ်ချက်တွေရှိတယ်မျှော်မှန်းချက်တွေရှိတယ်နံပါတ်1 A က ambitious ဖြစ်ကိုဖြစ်ရမယ်မဖြစ်လို့မရဘူးဒါခေါင်းဆောင်တယောက်ရဲ့အခြေခံလိုအပ်ချက်နံပါတ်2ခေါင်းဆောင်တယောက်က intelligent ဖြစ်ရမယ် intelligent ဖြစ်တာ intelligent အောက်ထဲမှာ innovation အကုန်ပါတာပေါ့နော် motivation ကိုပါတယ် intelligent မဖြစ်တဲ့ခေါင်းဆောင်ကသူ့ကိုယ်သူဘယ်နားရောက်နေမှန်းသူမသိဘူးနော်အဲ့တော့ where we are ဆိုခေါင်းဆောင်ကသိဖို့ငါဘယ်ရောက်နေ where I am ပေါ့နော်ကျွန်တော်တို့ကကိုယ့်ဖွဲ့စည်းကဘယ်နားမှာရှိနေလဲကိုယ်ဘယ်နားမှာရှိနေလဲနော်ကိုယ့်ဖွဲ့စည်းသွားတဲ့ direction မှန်ရင်လားမမှန်ဘူးလားကိုကနောက်ရနေလားရှေ့ရောက်နေလားဒါကိုသိဖို့လိုပါတယ်အဲ့လိုသိဖို့ intelligent ဖြစ်ဖို့လိုပါတယ်ခေါင်းဆောင်က intelligent ဖြစ်ဖို့ဆိုတာလည်းဘာမှမခက်ဘူးလေ့လာလို့ရတယ်ဖတ်ရှုလို့ရတယ်ကျွန်တော်ခုခေတ်ကပေါ်တော့လွယ်သေးတယ်နော် information ကိုမျိုးစုံကျွန်တော် collect လုပ်လို့ရတယ်အဲ့တော့ခေါင်းဆောင်ဒီ intelligent ဖြစ်ဖို့လိုပါ intelligent ဖြစ်တဲ့ဘက်မှာကိုလူတွေကိုပြန် evaluate လုပ်ပါကိုလူတွေအခြေအနေဘယ်လိုရှိသလဲငါသွားကြတဲ့နိုင်ဖြစ်နေပြီလားရောက်နေပြီလားเนาะဒါလေးလည်းပြန်အများနဲ့ evaluate ပြန်လုပ်ပါကိုယ့်ရဲ့အဖွဲ့အစည်းကို intelligent မဖြစ်တဲ့ခေါင်းဆောင်လည်း successful မဖြစ်ဘူး intelligent ဖြစ်ဖို့ကိုလိုတယ်နံပါတ်3ချက်ဒီကကျွန်တော် beautiful ဖြစ်ဖို့လိုပါတယ်ခေါင်းဆောင်ကတာဝန်ကျေကိုကြည့်ရမယ်ခေါင်းဆောင်ကပါဇာလေးနဲ့ပြောပြီးတော့မှတွန်းတိုက်မလို့ဖဲနဲ့နေလို့ရကိုမရဘူးเนาะကျွန်တော်တို့တမန်တော်မှာနေစဉ်တုန်းကဘာရှိလဲဆိုတော့တိုက်စစ်မှာခေါင်းဆောင်ကရှေ့ရပါခွာစစ်မှာခေါင်းဆောင်ကနောက်ဆုံးမှနေခဲ့ပါเนาะကျွန်တော်တို့ကဒါတမန်တော်မှာနေစဉ်တုန်းကသင်ကြားခဲ့တဲ့သင်ကြားမှုပေါ့အဲ့တော့ကျွန်တော်ဗာပြန် beautiful ပဲတာဝန်ကြည့်ရမယ်เนาะကိုတာဝန်ပေးတဲ့အခါမှာတာဝန်ကြည့်ရမယ်
တာဝန်ကြည့်အောင်ကိုမလုပ်ရင်ကိုလျောက်ကလူလည်းကိုယောဂကူးတယ်သူ့ရဲ့ထက်ကမရှင်တကူပေးတာကိုကဖြစ်ကြစမ်းပေါ့နော်ဟိုကျွန်တော်တို့ကတာဝန်မကြည့်မပြုံဝင်နဲ့လုပ်ခဲ့လို့ရှိရင်အောက်ကသူကဒိုးဆရာတော်မှဒီလောက်ပဲလုပ်တာကွာဘာလို့အားထက်နေမှာလဲဆိုတော့ဒီယောဂအင်မတန်ကူးဆက်လွယ်ပါတယ်နောက်ခေါင်းဆောင်ဒီ dutiful ဖြစ်ဖို့ကျွန်တော်တို့ကလိုပါတယ်ဒါကအရေးကြီးပါတယ်နောက်ဆုံးအချက်ကအရေးကြီးတယ် smart ဖြစ်ဖို့လိုပါတယ်ခေါင်းဆောင်က smart work smart ဆရာကြီးကပြောသွားတယ်နော် work smart think smart live smart နော်အားလုံးကကျွန်တော်တို့ကအားလုံးက smart ဖြစ်ဖို့ခေါင်းဆောင်က behavior လို့ကျွန်တော်ပြောရတဲ့ကြောင့်ခေါင်းဆောင်ကိုကြည့်လိုက်ခြင်းအပြင်ငယ်စားတွေက automatic ကို motivated ဖြစ်နေရမယ်ကိုယ့်ရဲ့ထင်မြင်စားခြင်းနဲ့မှားရင်မှားတယ်မှန်ရဲဒီနေ့ပြောရဲဖို့လိုသလိုကိုယ့်လျောက်ကိုလည်းပြောခွင့်ဆိုခွင့်ပေးဖို့လိုပါတယ်ဘာဖြစ်ဖြစ် smart ဖြစ်ဖို့လိုပါတယ်เนาะဒါတော့ကျွန်တော်မှားကျင်တာကကျွန်တော်ရဲ့ဖြတ်သန်းခဲ့တဲ့ကြုံမှာ leadership ရဲ့ principle ကိုပြောပါဆိုရင်ကျွန်တော် ANDS ပဲ ambitious ဖြစ်ရမယ် intelligent ဖြစ်ရမယ် dutiful ဖြစ်ရမယ် smart ဖြစ်ရမယ်အဲ့တော့ဒါကကျွန်တော်ရဲ့เนาะဒီ evidence base ပေါ့เนาะကျွန်တော်ကြုံခဲ့တဲ့ဟာလေးတွေပြောချင်တာဖြစ်ပါတယ်အဓိကဒီစန္ဒာနဲ့ရည်ရွယ်ချက်အိမ်မက်အရန်ကိုအရေးကြီးပါတယ်ဒီဟာရှိမှတာလေကျမတို့ရဲ့ဒါရှောက်ရမယ်ခီးလန်းကိုဒါလမ်းကြောင်းကိုဖော်ပေးသွားမှာဖြစ်တယ်ကိုယ့်ဘယ်နေရာကိုရောက်နိုင်မလဲဆိုတာဒီဆွဲအားဒီတွန်းအားမရှိဘဲနဲ့ကျမတို့ဒါဖြစ်နိုင်မှာမဟုတ်ဘူးလို့ကျမအနေနဲ့ပြောချင်ပါတယ်စန္ဒတွေရည်ရွယ်ချက်တွေကကောင်းနေတယ်ဒီလမ်းကြောင်းပေါ်မှာမှန်နေတာလမ်းလျှောက်နေတယ်ဆိုရင်ပုံတွေပြောင်းပြီးတော့ပို့ပြီးတော့မြင်လာမှာဖြစ်ပါတယ်မှန်တာမှားတာကိုဆုံးဖြတ်နိုင်တဲ့ moral compass မျိုးလိုအပ်တယ် positive mindset ကအရန်ကိုအရေးကြီးပါတယ်ကျမတို့မှာနော် energy လိုအပ်တယ်အဲ့ energy ဒီကျမတို့က negative form မှာသွားပြီးတော့ focus လုပ်ပြီးတော့ကိုယ့်ရဲ့ energy ကို waste လုပ်မှာလားကျမတို့က positive mindset နဲ့ကျမတို့ဒီအကောင်းမြင်တတ်အောင်ကြည့်ပြီးတော့ကျမတို့ရဲ့ energy တွေကိုပိုကောင်းတဲ့နေရာမှာအသုံးချနိုင်အောင်ကျမတို့တိုးလှောင်ပါလားကျမတို့ရဲ့ choice ပါအောင်မြင်မှုကဘယ်ပေါ်မှာအခြေခံတယ်လဲဆိုတော့ growth mindset ပေါ်မှာအခြေခံပါတယ်ကိုက fixed mindset မဖြစ်ဘူးအရေးကြီးပါတယ် fixed mindset ဆိုတာကိုပါတဲ့အရေးချင်းပေါ်မှာပဲကိုတော်တယ်ကိုဒါပဲလုပ်နိုင်တယ်ဆိုတဲ့ဟာနော်ကိုဘဝကကံကြမ္မာဒီလိုပဲပေးထားတယ်ဆိုတဲ့ဟာပေါ်မှာပဲအာယုံကရှိနေပြီးတော့ကိုဒီအခြေအနေတွေထက်ပိုကောင်းအောင်ကိုယ့်အကိုလှုပ်ယူနိုင်နေဆိုရက် growth mindset မရှိတာပေါ့နော်ကျမတို့က mindset ကအရန်ရေးကြည့်ပါတယ်ပေါ့နော်ဇွဲလုံးလပေါ့နော်စူးစမ်းအားထုတ်မှုတာမန်လူတွေနားလဲတာက work hard ပေါ့နော်ဒီစူးစမ်းအားထုတ်တယ်ဆိုတာ physically ပေါ့နော်ဒီ physical စူးစမ်းအားထုတ်မှုမျိုးရှိသလိုနော် mentally ဒီ mind ကလည်းလုံးလနဲ့ဇွဲရှိဖို့လိုအပ်ပါတယ်ကျမတို့ဒီအခက်အခဲတွေအများကြီးကြုံပါပဲကိုလှုပ်တဲ့ဟာတွေကိုဝေဖန်တာတွေလည်းအများကြီးကြုံပါပဲကြာရှုံးတာတွေလည်းဖြစ်မှာပဲစိန်ခေါ်မှုတွေလည်းအများကြီးကြုံပါပဲဒီဟာတွေအကုန်လုံးကိုကျမတို့ကဒါကြော်ဖြတ်နိုင်ဖို့ဆိုရင်ဒါဇွဲလုံးလားနဲ့ခုန mindset နဲ့ပေါင်းမှကျမတို့ကြော်ဖြတ်နိုင်မှာဖြစ်ပါတယ်ပေါ့နော်ဆိုတော့နောက်ဆုံးချက်ကတော့ကျမပြောချင်တာပညာပါစန္ဒတွေဘယ်လောက်ရှိစိတ်ဓာတ်တွေဘယ်လောက်ကောင်းပေါ့နော်အရာရောက်နိုင်ဖို့ပေါ့နော်အလုပ်ဒီလုပ်တဲ့အခါမှာလည်းနီးမှန်လမ်းမှန်လုံနိုင်ဖို့ဆိုရင်ကျမတို့ပညာအရင်ရေးကြည့်ပါတယ်ရနိုင်တဲ့ပညာတွေကိုရနိုင်တယ်လို့စီးပူးပါ formal education အရေးကြီးပါတယ်ဒါပေမဲ့တခြားအရေးကြီးတာလည်းဘာလဲဆိုတော့အတွေ့အကြုံတွေကနေရတဲ့ပညာဘ ഹു တုဒတွေကနေရတဲ့ပညာကိုယ့်ရဲ့စူးစမ်းမှုတွေကနေပြီးတော့ရတဲ့ပညာအဲ့ဒါတွေကလည်းအရန်ကိုအရေးကြီးပါတယ်เนาะ life long learning လုပ်နေရမယ်အမြဲစူးစမ်းနေရမယ်အမြဲကိုကဒီသင်ယူနေစိတ်ရှိရမယ်ဘယ်တော့မှပြည့်ရွာတယ်ဆိုတာမရှိပါဘူးအဲ့အတွက်ကျမတို့ဒီ life long learners ဖြစ်ဖို့လိုပါတယ်ကိုယ့်ဟာကိုယ်ပိုကောင်းအောင်ကြင်ကြံခြင်းအဖြစ်ကျမတို့ရဲ့ဒါခေါင်းဆောင်မှုပညာပိုကောင်းလာမယ်ကျမတို့ရဲ့လုပ်ငန်းတွေရည်ရွယ်ချက်တွေအောင်မြင်လာမယ်လို့ကျမအနေနဲ့ယုံကြည်ပါတယ် exponential leaders don't try to change the world but they transform themselves exponential leaders တွေကကဘာကြီးကိုပြောင်းလဲဖို့ဆိုတာကိုခဏထားပြီးတော့ကိုယ့်ဟာကိုယ်အရင်ပြောင်းလဲနိုင်ဖို့ကြိုးစားပါတယ်အကုန်လုံးကကိုယ့်ဟာကိုယ်ဖန်တီးယူနိုင်ကြတဲ့လူတွေဖြစ်ပါတယ်ကျမကိုယ့်ကိုယ်လေးနည်းနည်းပြန်ပြီးမိတ်ဆက်ပေးကြပါတယ်ကျမတို့တော့အเจ้าမှာတီချက်ပို့လို့ခေါ်ကြပါတယ်ရှင်ဒါပေမဲ့မပို့လို့လည်းခေါ်လို့ရပါတယ်အမျိုးမျိုးခေါ်လို့ရပါတယ်
ကျမနာမည်ပို့ပို့ကြည့်ပါကျမကတော့ MIU မှာ Founder Managing Director နဲ့တာဝန်ထမ်းဆောင်နေပါတယ်ကျမထင်တယ်လူငယ်အများစုကအဲ့လိုပဲငယ်တုန်းကကြတော့ကျမတို့ကအိမ်မက်ကြီးမသိသေးဘူးမသိသေးတဲ့အချိန်မှာအမေကစာကြက်ဆိုရင်ကြက်တယ်အဲ့ဒီကနေပြီးအခုကြီးလာတော့ကျမကဘယ်သူမှတော့စာကြက်လို့ပြောစရာမလိုတော့ဘူးကြက်လွန်းလို့အိတ်တော့ဆိုပြီးဖြစ်လာတယ်ဘာဖြစ်လို့လဲဆိုကျမအိမ်မက်ရှိလာတယ်အိမ်မက်ရှိလာတဲ့အချိန်မှာအဲ့ဒီအိမ်မက်ကိုအကောင့်ထဲဖော်ချင်လာတာပေါ့နော်မတို့ကျောင်းဆဆဖွင့်ချင်တော့လေကျောင်းသားဘယ်နှစ်ယောက်ပဲရှိလဲဆိုတာ4ယောက်ပဲရှိတယ်အဲ့ဒီမှာနည်းနည်းလေးပြပေးချင်တာအဲ့ဒီအရာတွေမစားခင်မှာ18သိန်းပဲရှိတဲ့အချိန်မှာဘာခံစားရလဲဆိုတော့မယုံကြည်ဘူးကွာကူတကယ်ကိုမယုံတာအခုတော့တစ်ခါလေးကြာရင်မယုံဟဲဘယ်လိုဖြစ်သွားလဲမသိဘူးဆိုပြီးတော့တကယ်တစ်ခါတလေကြာရင်လေလှုပ်ချပလိုက်လူငယ်ဘဝမှာလှုပ်ချလိုက်ရင်တစ်ခါလေးကြာကိုမသိတဲ့ skill set တွေပေါ့နော်စွမ်းအင်တွေကသူ့ထွက်လာအဲ့ဒါတွေကလည်းလုံရင်းကန်ရင်းနဲ့သင်မှရတဲ့တချို့အရာတွေပေါ့နော်အဲ့တော့အရေးကြီးဆုံးတော့ focus ကိုဘေးသွားနေလေတက်မတ်အဲ့ဒီဟာကိုအရင်အရေးကြီးပါတယ်စိတ်ရှည်တီးခံမှုပေါ့နော်အခုရေတွင်တူပြီးမှတော့အခုရေကြီးတောက်လို့ကမရဘူးလေအဲ့တော့စိတ်ရှည်တီးခံမှုအရင်အရေးကြီးပါတယ်ဘယ်တော့မှနောက်မဆုတ်တဲ့ habit တွေကအရင်အရေးကြီးပါတယ်ငွေကြေးမပြည့်စုံဘူးအဲ့တော့အဲ့ဒါတွေကအိမ်မက်တွေတဲ့အဟန့်အတားတွေဖြစ်ခဲ့မှာလားဆိုပြီးမှစဉ်းစားခဲ့မှုပဲဘယ်လိုကြော်ဖြတ်ခဲ့လဲဆိုတော့ကိုယ့်အိမ်မက်ကကိုယ့်ရဲ့ best friend ဖြစ်ကိုဖြစ်ရမှာဘာဖြစ်လို့လဲဆိုတော့ तू လဲကြလဲကိုတွဲခူရမယ်ကိုလဲကြလဲ तू တွဲခူမှာအဲ့ဒါဖြစ်ရမယ်ပြီးတော့တဲ့ခါကျရင်နောက်တစ်ခုကကိုယ့်အနာဂတ်ကိုတန်မိုးထားရမယ်ကိုမိဘကိုယ့်အလုပ်ကိုယ့်ပတ်ဝန်းကျင်အားလုံးကိုတန်မိုးထားရမယ်စိတ်တက်ကြဖို့မရဘူးပေါ့နော်ပြီးအချိန်ပေးရမယ်အာယုံစူးစိုက်ရမယ်ပြီးတော့ကိုညံ့နေလို့ထင်နေတဲ့အတွေ့အကြုံအလုံးဒီညံ့စပြီးထုတ်ပလိုက်တော့ငါတော်တယ်ငါတက်တယ်ငါမတက်သေးတာပဲရှိတယ်ငါတင်လိုက်ငါတက်တယ်ဆိုတဲ့အတွေ့အကြုံနဲ့စရတာပေါ့နော်အိမ်မက်သွားဖို့ခြေလမ်းဘယ်နှလမ်းလို့လဲခုနှစ်လမ်းလေးစားမှု respect အရင်ရေးကြည့်ပါတယ်အကောင်းမြင်စိတ်ဒါတဲ့အရှိရဒါမတို့အကုန်လုံးဒါဆွေးနွေးဝါကြပါတယ်အကောင်းမြင်စိတ်အရင်ရေးကြည့်တယ်လူသားဆန်မှုခုချိန်မှာပျောက်ဆုံးလာပါပြီအရင်အရေးကြီးပါတယ်ပြီးတော့ရင်စင်စက်မပြတ်လေးလာတင်ရမှုအရင်အရေးကြီးတယ်အချစ်အရေးကြီးလားအရေးကြီးတာပေါ့အမပြောတဲ့အချစ်ဆိုတာ1500တခုလည်းပြောမှာမဟုတ်ဘူးလေ928လည်းအချစ်ပဲဆရာနဲ့တပည့်လည်းအချစ်ပဲနိုင်ငံကိုချစ်တာလည်းအချစ်ပဲကိုဘဝကိုချစ်တာလည်းအချစ်ပဲအဲ့ဒါလည်းအရေးကြီးပါတယ်အကျိုးပြုမှုတွေအရင်အရေးကြီးတယ်ယုံကြည်ချက်တွေအရင်အရေးကြီးတယ်ကိုယ့်အိမ်မက်ကိုလေးစားဖို့အရင်အရေးကြီးပါတယ်ကာကွယ်ဖို့အရင်အရေးကြီးပါတယ်အကောင့်ထဲပေါ်ဖို့အရေးကြီးတယ်နောက်တစ်ခုကတော့ပညာရေးကိုအရင်လေးစားဖို့လည်းကျွန်မဒီနေ့ကနေပြောချင်ပါတယ်ဘုံတပါဟောရတဲ့ဟာလေးကျွန်မပြောပြချင်ပါတယ်အတုံးချတတ်တဲ့လူကတော့အတုံးချတဲ့လူဖြစ်မယ်တဲ့အတုံးမချတတ်တဲ့လူကတော့အတုံးမချတဲ့လူပဲဖြစ်မယ်တဲ့အဲ့တော့လူငယ်တွေအားလုံးကျွန်မပြောချင်တာကကြတော့ကိုယ်သင်နာတဲ့ပညာအတုံးချတတ်ရင်တော့ကျမတို့ကဒါအတုံးချတဲ့လူငယ်တွေအတုံးချတဲ့ဒါအမျိုးသမီးတွေအမျိုးသားတွေကျမတို့ဖြစ်မှာပေါ့နော်ကြာရှုံးမှုတန်းကိုလည်းကျမတို့လေးစားဖို့အရင်ရည်ကြီးပါတယ်ကျမတို့ပြောရင်ကြာရှုံးရင်ပြန်ထကြာရှုံးရင်ပြန်ထကြာရှုံးတိုင်းမတင်ယူဘဲနဲ့ဒီတိုင်းပြန်ထရင်တော့ကြာရှုံးနေမှာပဲအဲ့တော့ကြာရှုံးမှုကိုလေးစားတဲ့လူကြတော့ငါဒီအတွက်မျက်ရည်ဘယ်နှပေါက်ကြတာလဲဒီတည်းကငါဘာပြန်ရမှရမယ်ဆိုတဲ့စိတ်ကတော့ကျမတို့မှာအရင်အရေးကြီးပါတယ်လူငယ်မှာလည်းလူငယ်တန်မိုးရှိတယ်အဲ့တော့ပညာရောက်ကိုလုတ်တဲ့အရာကိုလေးဆဆနဲ့အကောင်းဆုံးဖြစ်အောင်လုပ်တာလည်းအရင်အရေးကြီးပါတယ်ကျမတို့ထင်တာထက်ကိုအများကြီးလုပ်နိုင်စွမ်းနေဒါပြည့်မိပါတယ်ကိုယ့်ရဲ့နေ့စဉ်ဘဝမှာအကောင်းဆုံးမျှဝေမှုတွေရှိဖို့အရေးကြီးတယ်ကိုယ့်မိသားစုအတွက်လည်းကိုယ့်ရဲ့အောင်မြင်မှုတွေကိုမျှဝေဖို့အရင်အရေးကြီးတယ်ကိုယ့်ရဲ့ကြာရှုံးမှုတွေကိုလည်းမျှဝေဖို့အရင်အရေးကြီးတယ်ပြီးတော့ကိုယ့်ပတ်ဝန်းကျင်နဲ့ကိုယ့်နိုင်ငံအတွက်ကိုရှိနေခြင်းဒီကောင်းမွန်တဲ့တည်ရှိနေခြင်းဖြစ်နေတယ်ဆိုတဲ့မျှဝေမှုကလည်းဒါအရင်အရေးကြီးပါတယ်အော်ဒီချက်နောက်ဆုံးပြောချင်တာကကြတော့ယုံကြည်မှုအိမ်မက်တစ်ခုမှတ်လို့ရတယ်ဒီအကြာကြီးမတ်ဖို့10နှစ်လောက်ထိမတ်ဖို့ကအရန်ခက်ခဲလာပါတယ်အဲ့တော့ချက်ရဒီအိမ်မက်တွေကိုယုံကြည်ရမယ်ဒီအိမ်မက်တွေကိုယုံကြည်တဲ့အချိန်မှာမိဘကဖန်တီးပေးတဲ့ခွန်အားတွေလက်တွေကတခြားလူတွေကိုဆွဲခေါ်ပေးတဲ့လက်တွေအနေနဲ့ပဲသုံးဖို့အရန်အရေးကြီးပါတယ်ယုံကြည်မှုမှာအရန်အရေးကြီးတာဘာလဲဆိုတော့ကျမတို့အတွက်ကြာရှုံးမှုဆိုတာပြိုလဲဖို့မဟုတ်ပါဘူးကြာရှုံးဖို့ဆိုတာသင်ယူဖို့နဲ့ကြံထားဖို့ဆိုတဲ့ယုံကြည်ချက်ကိုလည်းကျမတို့ရင်ထဲမှာဒါယုံကြည်ထားရပါမယ်အဲ့တော့အိမ်မက်ရဲ့ခြေလမ်း9လမ်းကတော့လေးစားမှုအရန်အရေးကြီးပါတယ်အကောင်းမြင်မှုအရန်အရေးကြီးပါတယ်လူသားဆန်မှုအရန်အရေးကြီးပါတယ်ဆင်ဆက်မပြတ်လေးလက်သိမှုအရန်အရေးကြီးတယ်ချစ်ချင်းမြတ်တာအရေးကြီးတယ်အကျိုးပြုမှုတွေအရေးကြီးပြီးတော့ယုံကြည်မှုတွေကအရန်အရေးကြီးပါတယ်ခေါင်းဆောင်မှုအနုပညာ the art of leadership ခေါင်းဆောင်မှုကိုဆရာတို့ဘယ်လောက်ကြီးသင်အနုပညာဘိုင်းပါတယ်ဆိုတော့မမေ့စေချင်ဘူးခေါင်းဆောင်ကောင်းတဲ့ခေါင်းဆောင်မကောင်းကိုခွဲတာကြတော့တိမ်မွေ့တယ်နူးညံ့တယ် art ပေါ့နော်ဒါအနုပညာလို့ပြောပါတယ်
UN တီထောင်တဲ့ခါမှာ Eleanor Roosevelt ကအဓိကပါသူကပြောလို့ဆိုရင် the future belongs to those who believe in the beauty of their dreams အဲ့တော့အနာဂတ်ကိုဘယ်သူကပိုင်ဆိုင်လဲဆိုရင်လှပတဲ့အိမ်မက်တွေမက်တဲ့လူတွေတဲ့ education is a passport to the future နိုင်ငံခြားသွားဖို့နိုင်ငံကူးလက်မှတ်ရှောက်ရတယ်လို့အနာဂတ်ကိုသွားဖို့ဆိုရင်လည်းပဲဘာလို့လဲဆိုရင် passport လိုတာပဲအဲ့ဒီ passport ကဘယ်ရမလဲလို့မေးရင် MIU လို့အယူသေးရှိတဲ့တက်သူတွေရှေ့ရမှာပါပညာရေးကိုယူကြပါနော်လူငယ်တွေပညာတတ်စီခြင်းနဲ့ for tomorrow belongs to those who prepare for it today အိမ်မက်ယုံနေမဟုတ်ဘူးနော်အခုတည်းအစားပြင်ဖို့လိုတယ်နှစ်ဖန်လူကျင်တော့ဂရိစမှရ leaders of the future ကိုဆရာတို့စဉ်းစားလိုက်ရင်ဘာလို့လာလဲဆိုရင် new value system တမိုးထားတာတွေစဉ်းစားတာတွေတမျိုးဖြစ်ရမယ်အခုကမှ AI တွေရှိနေပြီနော် artificial intelligence အခုကမှ robotics တွေရှိနေပြီအခုကမှ automation မင်းတို့လက်ထက်မှာကင်ထားတာပါလေ library ပဲမင်းတို့လက်ထက်မှာကင်ထားတာပါလေတက္ကသိုလ်ပဲမင်းတို့လက်ထက်မှာကင်ထားတာဘဏ်ပဲတကယ်လို့ရ automation ဖြစ်နေတဲ့အချိန်မှာပေတီးခောက်လို့တော့မရတော့ဘူးအလုပ်များတွေကညံ့နေလူပဲအရေးကြီးတာဘာဖြစ်ရမလဲ result ရမှာတခါလေလာပြောတော့ဆရာကြီးကျွန်တော်စူးစမ်းတယ်စာမေးချပြမှာဘာကြောင့်လဲစူးစမ်းလို့ညံ့နေကောင်အရေးကြီးတာပါလေ work hard မဟုတ်ဘူးနော် work smart ပြီးတဲ့စာအုပ်ကြီးတောင်းလုံးအစားဆုံးမဖတ်နဲ့ဖတ်တဲ့ကောင်ညံ့နေကောင်ဘယ်တော့ပဲဖတ်မလဲလိုအပ်တာပဲဖတ်မှာ work smart နော်ကနေရစား results ကိုသတိထားနော်အလုပ်များတွေကညံ့နေလူပဲအရေးကြီးတာဘာဖြစ်ရမလဲ results ရမှာကောင်းတော်မှုပေးမဲ့လူတွေလူကြီးတွေ manager တွေ skill set အသစ်တွေလိုတယ် skills ကဘာလဲဆိုရင် solution အသစ်တွေရှာကတိကတသမားတွေလိုတယ်နော်ကြိုးကြောင်တွေလိုတယ်တော့တို့လူငယ်တွေပြောရမလို့ပါဘူးသူများဒါစဉ်းစားရင်ဟိုလိုစဉ်းစားမယ် new solution ပြီးတော့ရောက်ရခတ်တောင်ကျင်နာမှာ chaos ပြီးတော့မှ technology နားလဲရမယ်နော်ပြီးတော့မှပိုးလို့လဲမှာကျင်တာဆရာမကြီးလည်းရှိ EQ ဖိတင်ပေးပါနော် emotional intelligence ဘာကြောင့်လဲဒုတိယအောင်မြင်တာ IQ တခုတည်းကြောင့်မဟုတ်ဘူး EQ ကောင်းလို့ EQ ကဘာလဲကိုချင်းစာတာတရားတာတော့ empathy ရှိတော့ဒါတွေပြောတယ်ပြီးတော့မှရေးကြည့်တာခုခေတ်မှာတော့ technology မပိုင်မရတော့အဲ့တော့ဆရာတို့အနေနဲ့ဘာလုပ်ချင်လဲဆို leading into the future အနာဂတ်ထဲကိုသွားဖို့ဘာတွေစဉ်းစားမလဲလို့ပြောရင်ခုနရေးကြည့်တာကို reflect လို့သုံးသပ်ကြည့်ပါကို art of leadership ခုနဆရာပြောတဲ့ခေါင်းဆောင်မှုအနုပညာကိုကြည့်ပါပြီးတော့မှထိရောက်တဲ့ခေါင်းဆောင်ပြောက်ဖြစ်အောင်ဘာလို့လဲစဉ်းစားပြီးပါ action ကြီးပဲမစဉ်းစားနဲ့နော် reflect လုပ်မှရမယ်ငါတော်လို့ငါအောင်မြင်ခဲ့ဘူးဒါလို့ငါအောင်မြင်ခဲ့တယ်ဒီနေရာမှာဒါဖြစ်နိုင်တယ်ဆိုတော့စဉ်းစားပြီးပါလို့ဆရာတတိပေးခြင်းကိုအမြဲတမ်းစဉ်းကျင်ကိုသုံးသပ်ပြီးတော့မှအကောင်းဆုံးကတော့ကိုနဲ့သဘောမတိုက်ဆိုင်တဲ့လူကိုနာထားရင်ဘာဖြစ်လဲအမှန်ရမှာပေါ့ကိုရဲ့တော်တဲ့လူကိုနာထားနော်ကိုရဲ့တော်တဲ့လူကိုနာထားမှကိုဘာလုပ်မလဲသူတို့က challenge လုပ်မှာကိုကြီးမဆုံးဖြတ်နဲ့နော်အခုကိမှ leadership သင် empowerment ကိုလူတွေအားလုံးကိုလုပ်ခွင့်ပေးပါလို့သတိပေးကြမှာ empowerment power မဟုတ်ဘူးနော်အားလုံးရှိသမျှအာဏာကိုလက်ထဲချုပ်ထားတာမဟုတ်ဘဲနဲ့သူ့စနစ်စုလုပ်ခွင့်ပေးပါလို့ဆရာပန်ကြားခြင်းပါတယ်ဒါကြောင့်မို့ the best way to predict the future is to create it ကိုယ့်ရဲ့အနာဂတ်ကိုကိုဖန်တီးနော်သူများတော့မမီးနဲ့အနာဂတ်ဒီဘုရုလက်ထက်မှာရှိလဲလို့မင်းရင်ကိုယ့်လက်ထက်မှာရှိတာ the future is yet in your power အနာဂတ်ကဘုရုလက်ထက်မှာရှိလဲဆိုရင်ကိုယ့်လက်ထက်မှာရှာလို့ရှိပါတယ် dream ဆိုတာပါဘာလို့ dream လို့ရမှာလဲ what do we dream နော်အဲ့တော့ dream မျိုးစမှာစာရဒီမှာစဉ်းစားလိုက်တဲ့အခါမှာဘာမှမပေါ်လာတယ်ဆိုတော့ great leaders dream ဆိုတာကျွန်မဘာသာတရားဆိုတော့ဒီ dream လို့လည်းကျွန်မစဉ်းစားတော့ကြီးစတဲ့ပဲပြောလိုက်ပါဦးမယ်အနော်ရထားမင်းကြီးကိုဘာသာတရားအနော်ရထားမင်းကြီးကအဲ့ဒီကြောက်စရာကိုခရိုင်ကိုကြောက်တဲ့ခါမှာဒီနေရာပြင်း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 နဲ့တော့စာရေးစကားစိုက်ရရင်တော့အမတမတိုးတက်ကြီးပွားတဲ့နိုင်ငံတော်ကြီးတစ်ခုတည်ဆောက်နိုင်မှာပဲလို့ဆိုပါ
dream လုပ်တယ်အဲ့ဒါ dream လုပ်တဲ့အတိုင်းနော်အဲ့ဒီကိုယ်ခရိုင်မှာဆယ်မြောင်းတွေအဲ့ဒါတွေလုပ်လိုက်တဲ့သူကအဲ့ဒီချိန်မှာနော်တကယ်ကိုကြီးပွားတဲ့နိုင်ငံတော်ကြီးတစ်ခုဖြစ်ခဲ့ပါအဲ့တော့သူ dream ကိုမှလည်း substantiate လုပ်တယ်ထောက်လိုက်အနောက်ကနေထောက်ပြီးမှပြပေးလိုက်တယ် Jack Ma ဘာသူ dream လုပ်တယ်နော် IT နဲ့ပတ်သက်တဲ့ company ကြီးတစ်ခုတည်ထောင်မယ်ဆိုတာကို dream လုပ်တယ်သူဖြစ်အောင်လုပ်တယ်အဲ့တော့ dream ကိုပြောလိုက်ရင် dream ဖတ်ကနော်အနှစ်သာရမရှိဘာလို့လဲအဲ့ဒီ dream ကို substantiate လုပ်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ management literature မှာပြောပါတယ်နော် necessary condition and sufficient condition dreaming is necessary condition and အဲ့ဒါကို substantiate လုပ်ဖို့ရပါတယ်နော်လုပ်ဖို့ရအဲ့ဒါ sufficient condition အဲ့တော့ကျွန်တော်တို့ dream alone is not sufficient နော် substantiate လုပ်ပါဆိုတာကလိုလာပါတယ်အခုကာလလူငယ်များ we need to dream လို့တော့မရဘူး dreaming is a necessary condition dream လို့ရမယ်နော် dream ကိုဒီတိုင်း dream လို့ပြောတယ်ဖြစ်ဘူးသူ့ကိုထောက်ပြပြလို့ပြောရအကောင့်ထဲပေါ်ဖို့ရလိုပါတယ်ဆိုတာကိုပြောချင်ပါတယ်အဲ့တော့နော် dream လို့တော့မယ်ဆိုပြီးရင်နော်ကျွန်မဘာလို့ချင်တာလဲ what do you want ကိုဘာလို့ချင်တယ်လဲကိုယ်စီမှာဘာရှိတယ်လဲနော်အဲ့တော့ကတော့ကျွန်တော်ဒီကံရလုံးချင်တာကိုရဖို့ရနော် what are the key success factors ဘာလို့လဲအဲ့ဒါတွေဘာလို့ရှိတယ်လဲငါမှာဘာလို့ရှိတယ်လဲငါမှာမရှိသေးတာဘာလဲငါဘာနဲ့ဖြစ်ရမလဲဘယ်လိုဖြစ်ရမလဲဆိုတာတွေပါလေစဉ်းစားရမယ်ချက်တွေပါအဲ့ဒီစဉ်းစားတာကိုကျွန်တော်ကနော် aspirations အများကြီးပါတယ်ဘာတွေလိုလဲဘာတွေဖြစ်ချင်လဲနော်လူတွေလူငယ်လူရွယ်တွေမှာဒီလိုမျိုး aspiration ရှိလာမှာမရှိလို့ရှိရင်တော့နော်လောကကြီးမှာလူလာဖြစ်တာအတွေ့အကြုံရှိတော့ aspiration ရှိတာလိုပါတယ်အဲ့ဒီ aspiration ကိုရဖို့ရ a lot of aspiration နော်ဒုက္ခတော့များပါလေကြိုးစားမှုတွေအများကြီးလုပ်ရပါမယ် dream ပါ and then wish that dream ကိုရအောင်လုပ်ပါမယ်ဆိုတဲ့ dedication and commitment လိုပါတယ်ဆိုတာကိုပြောရင်းနဲ့ပဲကျွန်မအားလုံးကိုကျေးဇူးတင်ပါတယ်ဒီကျောင်းတော်ကြီးကနေတဆင့်ကျမချစ်တဲ့နိုင်ငံအတွက်လူငယ်တွေအတွက်ဗဟုသုတတွေနဲ့ဝေမျှမှုတွေအများကြီးပြုလုပ်သွားမယ်လို့ဆုံးဖြတ်ထားပါတယ်အခုကျမရဲ့အိမ်မက်တွေကလည်းအရင်နဲ့တောက်ပပြီးအရင်လှပနေပါတယ်အဲ့ဒါကြောင့်မို့ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ယုံကြည်ချက်နဲ့အိမ်မက်တွေကိုမဆုံးလွတ်လိုက်ပါနဲ့လို့Imperial University အိမ်မက်ပါအိမ်မက်များကိုယုံကြည်ပါအိမ်မက်များကိုအကောင့်ထဲပေါ်ပါ